MM Viral ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ MM Viral Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေအမျိုးသားဒရုန်များများကယာတီဝင်တို့ဗီဒင်လက္ခဏာတို့ကိုတိတ်ပြီးတော့မယုံကြည်ကြပါဘူးဒါပေမဲ့ဒါရီကလည်းပဲလုံးဝမမှန်ဘူးလို့တော့ပြောလို့မရသလိုတရားရာခိုင်နှုန်းမှန်ကန်တယ်လို့လည်းပြောလို့မရပါဘူးခမလို့လုံးဝမရတဲ့လူတယောက်ရဲ့အစိတ်ကိုသူရဲ့ယာတီဝင်အလိုက်အကြံဖြင်းပေါ်ပြထားတဲ့စိတ်နေသဘောထားတွေကိုတိအောင်လုပ်ပြီးတော့ချင်းကပ်ကြည့်တာကလည်းနေလန်းကောင်းတော့မဟုတ်ပြီမဲ့စူးစားကြည့်ရင်လည်းအရှုံးတော့မရှိတော့ပါဘူးထင်ပါတယ်အမျိုးသမီးတွေမှာယာတီဝင်အလိုက်မတူညီတဲ့စိတ်နေသဘောထားတွေရှိပါတယ်ဒီတစ်ခါမှာတော့ယာတီဝင်အလိုက်အမျိုးသမီးတွေရဲ့စိတ်ကိုအပိုင်သိမ်းနေပဲဖြစ်ပါတယ် MM Viral အမျိုးသားထုတွေအတွက်ကတော့တည်င်းကောင်းပါပဲဗျာနံပါတ်1ကတော့ Aries ချစ်သူကောင်းပါလေဒါမှမဟုတ်ချစ်သူတော်ဘူးရွေထားတဲ့သူက Aries ရာသီဘွားဆိုရင်တော့သူမနဲ့အဆင်ပြေခြင်းရင်လောက်ရမယ်နေလန်ကတခုပဲရှိပါတယ်သူမကိုဦးဆောင်ခိုင်းပါဆရာတင်လိုက်ပါဒီရာသီဘွားတွေဟာတခါတလေမှာအယံကိုကလေးဆံပြီးရှုံးရမှာကိုအယံကြောက်တတ်ကြပါတယ်ဘာမဟုတ်တဲ့အသီးဖွဲ့လေးကိုတောင်မှရှုံးရမှာကိုကြောက်ကြတာပါဒီတော့သူတို့နဲ့အဆင်ပြေခြင်းနဲ့ရံပွဲကိုရက်စဲခြင်းနဲ့ဆိုရင်တော့အကောင်ဆုံးလေးကသူမကိုအနိုင်ပေးလိုက်ခြင်းပါပဲဗျာသူမကိုဆရာတင်ပေးလိုက်ရင်တော့သဘောတွေအကြအကြီးကျသွားပါလိမ့်မယ်နံပါတ်1 Taurus ဒီရာသီဖွားတွေကတော့နှွေးထွေးတယ်ချစ်တတ်တယ်ဒါပေမဲ့ခေါင်းမှာတက်တဲ့သူတွေပါအမြဲတမ်းလူလို do or die ဆိုတဲ့အစိုးနှစ်ဖက်ထဲကတခုကိုရက်တက်တဲ့သူတွေပါသူတို့ရဲ့စိတ်ကိုတင်းသွင်းခြင်းရောပစ္စည်းကောင်းကောင်းလေးတွေဝက်ကောင်းစားလလေးတွေနဲ့တင်းသွင်းရမှာပဲဖြစ်ပါတယ်သူမရဲ့နှလုံးသားကိုအများဆုံးနင်းနဲ့လှုပ်နှိုးခြင်းရောလက်ဆောင်ပစ္စည်းကောင်းကောင်းနဲ့တင်းသွင်းလိုက်ပါသူတို့မှာအကောင်းတကအကောင်းဆုံးဆိုတာကိုကြိုက်နေတဲ့သူတွေပဲဖြစ်ပါတယ်။နံပါတ်3 Gemini ဒီရာသီဘွားကောင်မလေးတွေကိုတော့ဘတော့မှသွားပြီးအတင်းဖိအားပေးတာတွေကိုမလုပ်ပါနဲ့။သူတို့ကလွတ်လွတ်လပ်လပ်နေရတာကိုသိပြီးကြိုက်ပါတယ်။လာပြီးတော့ထိန်းချုပ်တာသူတို့ရဲ့နေပုံထိုင်ပုံနဲ့ပတ်သက်ပြီးသွားတိုက်ခိုက်တာပြောဆိုတာကိုလုံးဝမကြိုက်တတ်ကြပါဘူး။သူတို့ရဲ့စိတ်ကိုတင်းသွင်းခြင်းတော့လွတ်လွတ်လပ်လပ်ပေးနေလိုက်ပါအရန်ရိုးရှင်းတွေကိုတဲ့ယာတီဘွားလို့ဇူနေပါတယ်လွတ်လပ်ခွင့်သာပေးလိုက်ပါနံပါတ်4ကန်ဆာဒီယာတီဘွားကောင်မလေးတွေကတော့စိတ်ရင်းအမှန်နဲ့ပြောဆိုဆက်ဆံပေးပါတင့်ရဲ့မှန်ကန်တဲ့စိတ်နေစိတ်ထားနဲ့ပဲသူမရဲ့နှလုံးသားကိုတင်းသွင်းနိုင်ပါလိမ့်မယ်သူတို့တွေဟာမိသားစုကိုချစ်တတ်ပြီးသူမရဲ့မိသားစုကိုတွားထိလိုက်ရင်တော့ဒါဟာပြည်လဲဖို့ခက်ခဲတဲ့စစ်ပွဲစားလိုက်တာနဲ့အတူတူပါပဲဗျာ။သူမလူကျင်တာဖြစ်ကျင်တာလေးတွေကိုတင့်ဘက်ကနေလိုက်ပြီးဖြစ်စေပေးလိုက်ရင်တော့သူမကတင့်ကိုအချစ်ကြီးချစ်အစွဲလန်းကြီးဆွဲလန်းသွားပါလိမ့်မယ်ဗျာ။နမငါလျူရာတိဖွားတွေသူတို့ကတော့အာယုံစိုက်ခံရတာကိုကြိုက်တဲ့သူတွေပါဒါကြောင့်သူမကိုအလေးပေးအာယုံစိုက်ဆက်ဆံပေးလိုက်တာနဲ့သူမနဲ့လုံးဝပြေလည်သွားမှာပဲဖြစ်ပါတယ်သူတို့ရဲ့အချစ်ကိုလိုချင်တဲ့ဆိုရင်တော့သူမကိုဘယင်မတပားလိုဆက်ဆံပေးလိုက်ပါသူမရဲ့စိတ်ကိုတခါတည်းအပိုင်သိမ်းသွင်းနိုင်ပါလိမ့်မယ်ဗျာနံပါတ်6 Fargoဒီရာသီဘွားကောင်မလေးတွေရဲ့စိတ်ကတော့ခုတစ်မျိုးတော်ကြတစ်မျိုးနဲ့ပြောင်းလဲတတ်တဲ့သူတွေပါတခုခုအစင်မပြေလိုက်တာနဲ့ဒေါသထွက်လာတတ်တဲ့သူတွေပါအပြင်ပန်းကျင်တော့သွေးအေးတဲ့နှလုံးသားမဲ့သူတွေလို့ထင်ရတတ်ပါတယ်တကယ်တကယ်တမ်းကျတော့အတွင်းစိတ်ကတော့အင်မတန်မှနုံညံ့ကြတဲ့သူတွေပဲဖြစ်ပါတယ်ကိုယ်တိုင်လဲတိကျစိစက်တေးကြသလိုသူမအလိုပဲတိကျစိစက်တေးကြတဲ့သူမျိုးကိုမှကြိုက်နှစ်သက်သဘောကျတဲ့သူတွေပါနံပါတ်ခနေကတော့ Libra မြတ်တမှုတရားနေလန်းကြမှုဆိုတာကတော့သူတို့ရဲ့လက်သုံးစကားပါပဲဗျာ
romantic ဆန္ဒကိုကြိုက်တဲ့သူတွေပါဥပမာအနည်းနဲ့ပြောရရင်ဖယောင်းတိုင်းထွန်းပြီးညစာစားတာမျိုး romantic ဆန္ဒပန်းစီနဲ့တခြားလက်ဆောင်တွေပေးပြီးတင်းသွင်းတာကသူမစိတ်ကိုအပိုင်သိမ်းနိုင်မဲ့နေလာမဲ့ဖြစ်ပါတယ်နံပါတ်8 Scorpio ဒီရာသီဘွားတွေကတော့အစွဲလန်းကြီးတယ်ခေဝတ်တက်တယ်မနာလိုစိတ်ကြီးတယ်အညိုကြီးတဲ့သူတွေပါအချစ်လည်းအယံကြီးတဲ့သူတွေပါရဲရင်တဲ့သူတွေလည်းဖြစ်ပါတယ်ဒါကြောင့်မလို့သူတို့စိတ်ကိုတိမ့်ပိုက်ခြင်းလဲဆိုရင်တော့အပျောချွတ်ချွတ်လေးတွေလောက်နဲ့မရပါဘူးဗျာစကလုံးတွေလောက်နဲ့သူတို့စီမှာအထင်ကြီးမှုနဲ့အချစ်ကိုလိုချင်လို့မရပါဘူးဗျာအပျောမဟုတ်လက်တွေ့တမာဖြစ်ရပါလိမ့်မယ်နံပါတ်9ကတော့ Sagittarius လွတ်လပ်မှုကိုတန်ဖိုးထားတဲ့သူတွေပါမျှတတဲ့စိတ်ရှိသူအကောင်းမြင်တဲ့သူတွေပါဟာတာတွေကိုကြိုက်တတ်တဲ့သူတွေမို့လို့တင်ကဟာတာညာရှိသူဆိုရင်တော့သူ့စိတ်ကိုအလွယ်လေးနဲ့တင်ပိုက်နိုင်ပါလိမ့်မယ်မလိုအပ်တာတွေကိုပုံကြီးချဲ့တာမျိုးကတော့သူမအမုန်းဆုံးသောလောက်ရက်ဖြစ်ပါတယ်နံပါတ်10 Capricorn သူတို့ဟာတိတ်စိတ်အေးစေးလွန်ပြီးတော့ရုပ်ဝါဒကိုအိုးစားပေးလို့နဲ့ပုံမျိုးအပြင်ပန်းမှာပောက်နေနိုင်ပါတယ်သူတို့ရဲ့စိတ်ကိုတိမ့်ပိုက်ခြင်းနဲ့ဆိုရင်တော့သူမအထင်ကြီးလောက်အောင်နေပြရပါလိမ့်မယ်။သင်ကအတတ်ပညာတစ်ခုခုဒါမှမဟုတ်အချားနေရာတစ်ခုခုမှာဆရာကြီးဖြစ်ပြီးကျွမ်းကျင်နေမယ်ဆိုရင်တော့သူမရဲ့စိတ်ကိုတိမ့်ပိုက်ရတာခက်တော့မှမထင်ပါဘူးဗျာ။နံပါတ်7 Aquarius မတရားတာကိုလက်ပတ်ကြည့်မနေနိုင်ဘူးဆိုတဲ့မိန်းကလေးမျိုးပါဗျာ။ဘလူအချင်းနေမျိုးမှာပဲဖြစ်ပါစေ။သူမဘက်ကမာမာရက်ပေးလိုက်မယ်။သူမလူအပ်တဲ့အချိန်တိုင်းမှာအနာမှာရှိပြီးမယ်ဆိုရင်တော့သူမရဲ့အစိတ်ကိုသိမ်းပိုက်နိုင်မှာပဲဖြစ်ပါတယ်။အလူလိုက်ခံရတာကိုကြိုက်တဲ့သူမျိုးလို့အလူလိုက်ပြတဲ့နေကသူမစီကသဘောကျမှုကိုချက်ချင်းပြန်ရနိုင်မယ်နေလာမယ်ဖြစ်ပါတယ်။နောက်ဆုံးနံပါတ်7ကတော့ Pisces ယောဒာလွန်သူရှက်တလွန်သူတွေပါသူမကအစ်စ်တွေကိုမှကြိုက်နေတတ်တဲ့သူတွေပါဒါကြောင့်မလို့ပစ္စည်းအစ်စ်အစမ်းလေးတွေဝယ်ပေးတာအစ်စ်ဖွင့်လိုက်တဲ့ပြရိုက်ဆိုင်တစ်ခုခုကိုခေါ်သွားတာမျိုးဆိုရင်အယံကိုနေတတ်ပါတယ်သူမရင်ဖွင့်ကျင်လာတဲ့အချိန်တိုင်းမှာတင်းဘက်ကနားထောင်ပေးဖို့အမြဲရှိနေပေးမယ်ဆိုရင်တော့သူမရဲ့အစိတ်ကိုတိမ်သွင်းရတာမဖြစ်ပါဘူးဗျာ။သူမရင်ပွင့်ကျင်တဲ့အခါတိုင်းမှာသူမရဲ့ရင်ပွင့်တာကိုနားထောင်ပေးရဆိုရင်တော့သူမရင်ဖွင့်ပေးပြီဆိုရင်တင့်ရဲ့ရင်ခွင်ထဲကိုဝင်တူးလာပါလိမ့်မယ်။အားလုံးကျေးဇူးတင်ပါတယ်ဗျာ။ကိုနှစ်သက်သဘောကျတဲ့ကောင်မလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးရင်အစီအစဉ်လေးကိုဒီမှာပဲရည်နာလိုက်ရပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်